Sanjay to whom Matan Tingede. The Athletic Madrid had Manchester City near Puema, 0 shoot, 0 attempt, 0 target, 0 chance create. Biroma, the Bueloma cross the Jamie Town. Cross complete at the Jamie Shido. So, Tigo Ga, Bajon allow tea, Kazakwe, Bacon, Glade, so the Mego Media Shide. But also through, also Buedongale, Lebabune can get BB. The car also Buedong Lebabune can be Manchester United and Lake can be who. ตามแมนซีเนี่ยก็တော့အခုသူပရီးမီယာလိဂ်ကလပ်တွေနဲ့သူတော်တော်များများကံပြီးပြီသူကံပိုးတဲ့အချိန်မှာသူတို့တင်းရဲ့အချိန်ကိုသူတို့သိတယ်လက်ရှိအချိန်နေရအက်သလက်တီကိုမက်ဒရစ်ဟာမန်ချက်စတာစီးတီးကိုဘယ်လိုမှမရှင်းနိုင်ဘူးလီဗာပူးနဲ့ပွဲလဲတီးတိုင်းပဲတခါပြီးခဲ့နေတော့လဲချယ်ဆီပေါ့သူကရီဆန့်လီမှာအင်္ဂလန်ပရီးမီယာလိဂ်ကလပ်တွေအကုန်လုံးကိုသူရင်ဆိုင်ခဲ့တယ်သူတို့တိုက်စစ်ဖွင့်က
ကစားတဲ့အခါဒါရီယယ်မက်ဒရစ်နဲ့ကစားတဲ့အခါဆေဗီယာနဲ့ကစားတဲ့အခါဒီလိုပိတ်ကန်တာမဟုတ်ဘူးဒါပေမဲ့ဒီဂိုနီစီမီယိုနီရဲ့မိုင်းမှာကျွန်တော်စဉ်းစားကြည့်တာပေါ့ဗျာသူဘာကြောင့်အလောက်ထိပိတ်ကန်လဲဆိုတော့စဉ်းစားရဗျာသူဖွဲ့ကဲသူကုံသွားမှာပေါ့အခုပထမအကြောမစ်စတီရဲ့အက်တီကက်ကွင်းမှာကန်နေတကူကိုမရှိနဲ့သူတို့ရှုံးနေဟက်ပီဖြစ်တယ်တိတ်ပြက်တနာမရှိဘူးအိမ်ကွင်းကန်ရတဲ့အခါသူတို့ဘလောက်ထိလုပ်ပြမလဲဒါကိုပြန်မျှော်ပါပေါ့ပထမအကြော်တွေက first ပထမအကြော်တွေကဟာ2ကိုးပြက်3ကိုးပြက်ရှုံးသွားရင်ဒီကိုပြန်လာနိုင်ဖို့ခတ်သွားပြီဒါကအသလီကိုမက်ထရီရဲ့ part of the game plan ပဲဆိုတော့ဒီကိုစီမီယိုနီကတကိုးရှုံးနေပြက်တနာမရှိဘူးသူ့ရဲ့ခံစစ်ကိုကြီးကြီးလေးလေးဆက်ကစားတယ်ဒါအဲ့တကိုးတဲကိုရှုံးခံပြီးတော့ပဲပြီးတယ်အရင်တုန်းကအဝေးကိုစီမီရှိတဲ့အခါမှာအများကြီး effect ဖြစ်ပေမဲ့အဝေးကိုစီမီမရှိတော့တဲ့အချိန်မှာတိုက်စစ်အားတန်တဲ့အသင်းတွေအတွက်ပိုချန့်ကောင်းတယ်ဒါပေမဲ့လည်းကျွန်တော်အမြင်ပြောတာပေါ့မန်ချက်စတာစီးတီးလိုထိုးတူတူသွားကစားရင်သူတို့တောက်ခရောက်သွားမှာပေါ့သူတို့ဂိုးပြက်ပြစ်သွားမယ်ဒီလိုပဲလီဗာပူးလိုအသင်းမျိုးကိုထိုးတူတူသွားကစားရင်သူတို့ရှုံးသွားမှာပေါ့မန်ချက်စတာယူနိုက်တက်ကအခုသူရင်ဆိုင်ခဲ့တဲ့ချယ်ဆီရဲ့ယူနိုက်တက်ရဲ့မန်စီးတီးရဲ့လီဗာပူးရဲ့လေးသင်းမှာအားအနေဆိုအသင်းအဲ့ဒီအသင်းတော်မှာပထမကြော့ကသူတစ်ဖက်သက်ဖိထားတာဒုတိယကြော့မှာသူတို့ပိတ်ကန်နေယူနိုက်တက်ရဲ့အမှားကိုကောင်းကောင်းအသုံးချပြီးဂိုးရတယ်ဆိုတော့စီးတီးနဲ့ယူနိုက်တက်ကွာသွားတဲ့အချက်ကစီးတီးကတီကူကိုအဲ့ chance အောင်မပေးခဲ့ဘူးဒီချက်က different ပေါ့ဆိုတော့အဲ့ဒါဒီကိုမက်ဒရစ်ကသူအရင် recently မှာတွေးခဲ့တဲ့ပွဲတွေအားလုံးကိုဒီဂိုစီမီယိုနီကလမ်းလှုပ်ထားတယ်ဆိုတော့ City ကိုလုံးဝ space မပေးဘူးဒါကြောင့် 055 formation ထိဖြစ်သွားတယ်ဒါပေမဲ့ဒါညီပြရဲ့ view ဟာရကြည့်ရင်ဟုတ်တယ်ဒါမှတ်တမ်းရဖြစ်ရင် shot ဆရာဖြစ်နိုင်တယ် zero shot on target zero shot attempt zero corner zero create chance နဲ့ zero one cross complete ပေါ့တစ်ချိန်မဲ့ cross complete ဖြစ်တယ်ဒါပေမဲ့ဒီ job ကမန်ချက်စတာစီးတီးကဒီ job ကမပြီးသေးဘူးတပိုင်းမပြီးသေးတာဒုတိယအကြော့မှာတခုခု something happen ဖြစ်ရင် city နဲ့ဒုက္ခရောက်သွားနိုင်တယ်ဘာလို့ဆိုတော့တီကိုကအိမ်ကွင်းအားသာချက် one to metropolitan ကွင်းမှာအားသာချက်အပြည့်နဲ့ကမှာဖြစ်တဲ့အကြောင်းဘာမဆိုဖြစ်သွားနိုင်တယ်ဒါကြောင့် Diego Simeone ရဲ့ technique ကိုဝေဖန်တဲ့လူတွေရှိမယ်ဒါပေမဲ့ကျွန်တော်အမြင်ကတော့သူ Chelsea နဲ့ကန်ခဲ့တဲ့အခါမှာရော Liverpool နဲ့ကန်ခဲ့တဲ့အခါမှာရော Man City နဲ့ကန်တာ United နဲ့ကန်တဲ့ဒီပွဲတွေအားလုံးကိုသူလေ့လာပြီးတဲ့အချိန်မှာသူ့အတွက်အကောင်းဆုံးကပိတ်ကန်
Piroma, Tudia Jo, Patama Jo, show ne one zibe. That do ye bua, Tudia Jo, ma, to blue, tices simile. Tabaro Mansidia tapi, oh, mame, tapime, inguinsor, tapi, the ane two to a chance car, wakeness, and yaji shido to do. The go com she go do happy pipiro, that I the cool and a big can be do. The Kazadwara, but I know, see you me here on Ipeka, chee, mamaubia. Pointalo, Liberty Mansidero, then you point galoshi, Patama Jo, and a piatolosin through Tudia Jo, Chizia, and Lube Pitomabo. Dano Genoro, da. Madame Maya, Yaro, Sabias, your pibby meta, throw a thin baka, or pee baka, your pee the baka, your lacana in a yala mulutinet, at Chino, and Mimbo, a pee the little blue mille, Guya Mille, Kumama, where much a bit of a low Jesus to Marie.